မြန်မာစစ်တပ်ဟာအခုနှစ်ဖေဖော်ဝါရီလ၁ရက်နေ့အာဏာသိမ်းလိုက်ပြီးတဲ့နောက်ဒေါ်လာဘီလီယံနဲ့ချီပြီးဝင်ငွေရရှိနေတဲ့ကြောက်စိမ်းတူဖို့ရေးလုပ်ငန်းတွေအပေါ်လက်ဝဲကြီးအုပ်ချုပ်ကင်မှုကိုဆက်လက်ပြီးတည်မြဲအောင်လှုပ်ဆောင်နိုင်ခဲ့တယ်လို့ဂျွန်လ29ရက်ကထုတ်ပြန်လိုက်တဲ့ Global Witness အဖွဲ့ရဲ့အစီရင်ခံစာမှာသုံးသပ်ဖော်ပြထားပါတယ်။လက်ရှိချိန်မှာတော့စစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်း COVID-19 ကပ်ရောဂါကြောင့်ရန်နာထားတဲ့ဖားကန်ကကြောက်စိမ်းတွေမှာရင်မဆေးကြောက်ရှာသူတွေကအကြီးစားလုပ်ငန်းတွေပါတူဖော်မှုတွေအကြီးကျယ်ပြန်လုပ်နေကြတာတွေ့ရပြီးတရားဝင်တူဖော်ဝင်တက်တန်းတိုးတာမရှိတဲ့အတွက်အားလုံးတရားမဝင်တူဖော်နေကြတာဖြစ်တယ်လို့ RFA ကဆက်သွယ်မြေမြန်ခဲ့တဲ့ဖားကန်အခြေစိုက်ကြောက်ဆုံးလုပ်ငန်းရှင်တို့ကပြောပါတယ်ဒီလက်ရှိအာဏာသိမ်းစစ်ကောင်စီကတရားဝင်တူဖော်ဝင်ဘာမှတောင်ကြောက်စိမ်းတဲ့ပတ်သက်ပြီးမချသူဖားကန်မှာအဲ့ဒီလက်ရှိအဲ့မှာရှိတဲ့ကုမ္ပဏီနဲ့ KIA နဲ့စစ်တပ်နဲ့အကုန်လုံးကုန်တော့မှာပဲသူကတရားဝင်အမေရာတော့ကပုံစံမျိုးပဲအကြီးအကျယ်တူနေတာပေါ့နော်အဲ့တော့အဲ့ဒီအစိုးရလက်ထက်မှာလည်းတရားဝင်ပိတ်ခဲ့တယ်ဒီစစ်ကောင်စီလက်ထက်မှာလည်းအဲဒီတရားဝင်ချပြီးထားတာမျိုးတော့မရှိဘူးဒါပေမဲ့ဖားကမှာရေတော့ကလိုင်စင်တတန်းနဲ့တူနေတဲ့ကုမ္ပဏီရန်တရားအားလုံးကုမ္ပဏီတော်တော်များများကတော့စရန်တရားတွေတော့ကုမ္ပဏီပဲရှိတာ哦အဲ့ဒီရန်တရားတွေနဲ့အခုလက်ရှိဖားကအဲဒီကြောက်စိမော်တစ်ခုလုံးမှာပြည့်ပြည့်စုံစုံတူနေတာမြင်လို့တော့မကောင်းနေရောညာဘူးဘယ်ကုမ္ပဏီရဲ့လုတ်ွက်လို့လည်းမရှိတော့ဘူးအဲ့ဒီမှာရှိတဲ့ KIA နဲ့ပိုင်ပိုင်စစ်တပ်နဲ့ပိုင်ပိုင်ဒီတစ်ခုနဲ့ပိုင်လို့ရှိရင်တူးလို့ရတယ်အခုချိန်မှာအာနာသိန်းစစ်ကောင်စီဟာစစ်တပ်ပိုင်လုပ်ငန်းတွေကကြောက်စိမ်းတူဖော်ခွင့်လိုင်စင်တွေကိုပြိုင်မက်မရှိရယူထားတဲ့အခြေအနေကိုဆက်ထိန်းထားဖို့အလားအလာရှိတဲ့အကြောင်းတဘာဝတန်ဇာတစီမံခန့်ခွဲမှုဆိုင်ရာ NRGI အဖွဲ့မှဖြစ်တာဝန်ထမ်းဆောင်ခဲ့တဲ့ကချင်တိုင်းသားကိုမော်ထွန်းအောင်ကပြောပါတယ်နောက်ဆုံးပေါ့နော်ကျွန်တော်တို့ဒီ license တက်တန်းကဥသိမ်းစိန်လက်ထက်မှာသူအာနာမလွဲခင်တရက်အလိုမှာပေါ့နော်ကြောက်စိန်တွေကိုသူဥပဒေအရတက်တန်းတိုးဝါပြီးတဲ့အတွင်းနေရှိတယ်။အဲ့ဒါကျွန်တော်၅နှစ်တက်တန်းပေါ့နော်ကျွန်တော်တို့ကြားထဲမှာနားထားရတဲ့ဘိုင်းလဲဆိုရင်မြရောအဖြစ်အဲ့၅နှစ်တက်တန်းပေးခဲ့တဲ့ဟာတွေမိုင်ကုန်ပေးခဲ့တဲ့ဟာတွေကဒီ2021မှာကျွန်တော်တို့အဲဒီတက်တန်းကုန်မှာပေါ့နော် license ပမာဏအများစုကကျွန်တော်တို့စက်တက်ကုန်ဖြစ်တဲ့ဒီ MEC နဲ့ UMEHL ပေါ့နော်သူတို့နဲ့ဆက်နွယ်နေတဲ့ကုမ္ပဏီတွေကအဲရထားတယ်ပြီးရင်ဒီကုမ္ပဏီတွေကနေတစ်ဆင့်တို့ဒီကြောက်လောကမှာတို့သုံးတဲ့ဒီ model ပေါ့နော်ဟို license ရှိရလူအဲနောက်ပစ္စည်းဆိုင်မဲ့လူငွေဆိုင်မဲ့လူအဲ့လိုမျိုးပုံစံနဲ့တူးကြတယ်အကျိုးမြတ်တွေခွဲယူကြတယ်ဒီစစ်ကောင်စီကနေပြီးတော့ license တွေပြန်လဲအတစ်ချထားပေးမယ်အနေအထားရှိတယ်ပေါ့နော်ဆိုတော့ပြန်လဲချထားပေးမယ်အနေအထားမှာဒီစစ်ကောင်စီကနေပြီးတော့ဒီဟာကိုတို့ဟိုစိတ်ကြိုက်ပေါ့နော်လောက်သွားနိုင်မယ်အနေအထားမျိုးတော့ရှိတယ်အဲ့ဒါလေးတော့တို့ပြင်နေတယ်လို့ကျွန်တော်တို့ကြားပါတယ်အတိတ်ချပေးတာကတို့ဒီငโก NLD လက်ထက်တုန်းကပြင်ဆင်ခဲ့တဲ့အကြောင်းမြေနာဥပဒေအတိုင်းချပေးမယ်ဆိုရင်တော့သူအချိန်လေးပုံမူတည်ပြီးတော့တို့ငွေလိုအပ်တဲ့ပုံမှာမူတည်ပြီးတော့ဖြစ်နိုင်တယ်သို့တော်လည်းတို့အဲဒီအကြောင်းမြေဥပဒေကိုထပ်ပြီးတော့တို့အလိုအတိုင်းပေါ့နော်အဲဒီ Chronic Company တွေရဲ့အလိုအတိုင်းတို့လောက်အောင်မယ်ဆိုရင်တော့နည်းနည်းထကြမယ်ပေါ့နော် NLD အစိုးရကပြင်ဆင်ရေးဆွဲပြီး2018ခုနှစ်ဒီဇင်ဘာလမှာပြည်ထောင်စုလွှတ်တော်ကနေအတည်ပြုလိုက်တဲ့ကြောက်မြတ်ဥပဒေအသစ်အရာဆိုရင်အကြီးစားကြောက်စိမ်းတူဖို့ရေးလုပ်ငန်းအားလုံးရပ်တန့်ရမှာဖြစ်ပါတယ် NLD အစိုးရရဲ့ပထမတက်တန်တွင်ပြုလုပ်ခဲ့တဲ့ကြောက်မြတ်တူဖို့ရေးကဏ္ဍပြုပြင်ပြောင်းလဲရေးတွေဟာအားရစရာမရှိပေမဲ့2020ရွေးကောက်ပွဲမှာထပ်ပြီးအနိုင်ရလိုက်တဲ့အတွက်ကြောက်စိမ်းတူဖို့ရေးပါဝင်တဘာဝတန်ဇာတာထုတ်ယူတုံးဆွဲတဲ့လုပ်ငန်းတွေကိုစစ်စစ်နဲ့တကြဖြစ်အောင်ဆက်လက်ပြီးကြက်မှတ်ဖို့အခွင့်အရေးရှိခဲ့တဲ့အကြောင်းဒါပေမဲ့အခုနှစ်မှာစစ်တပ်ကအာဏာသိမ်းလိုက်တာကြောင့်ကြောက်စိမ်းတူဖော်ရေးလုပ်ငန်းတွေပြုပြင်ပြောင်းလဲဆက်လုပ်ဖို့မဖြစ်နိုင်တော့တဲ့အကြောင်းနဲ့ဒီလိုပြုပြင်ပြောင်းလဲတွေဆက်မလုပ်နိုင်တော့တဲ့အတွက်အကျိုးရှိဆုံးဟာကြောက်စိမ်းတူဖော်ရေးလုပ်ငန်းတွေကနေတရားမဝင်ဝင်ငွေတွေအများများရနေတဲ့တက်မတော်သားလင်းဖြစ်တယ်လို့ Global Witness အစီရင်ခံစာကသုံးသပ်ဖော်ပြထားပါတယ်စစ်တပ်ပိုင်လုပ်ငန်းတွေရဲ့ဝင်ငွေထိခိုက်လာမှာကိုစိုးရင်ပူပန်မှုဟာဖေဖော်ဝါရီလ၁ရက်နေ့မှာစစ်တပ်ကအာဏာသိမ်းရတဲ့အကြောင်းရင်းအမှန်တစ်ခုဖြစ်နိုင်တယ်လို့ကိုမော်ထွန်းအောင်ကသုံးသပ်ပါတယ်။ဟုတ်အကြောင်းရင်းအများကြီးထဲကတစ်ခုပေါ့နော်ဖြစ်နိုင်ပါတယ်။ဘာလို့လဲဆိုတော့ကျွန်တော်တို့သိတဲ့အတိုင်းပဲစစ်တပ်က state within the state ပေါ့နော်နိုင်ငံကြီးထဲမှာနိုင်ငံငယ်တိစောက်တဲ့စစ်တပ်ပဲပေါ့နော်သူစီးပွားရေးနဲ့သူရှိရဲ့နောက်သူရဲ့ supply line စီသူရဲ့အားလုံးသူကသူပေါ့နော် self sufficient ဖြစ်အောင်လုပ်ထားတယ်ဒီသူတို့ပြန်တန်ဇရာပေါ့နော်တတုနဲ့အဲတန်ဇရာမှာတို့အဲရှင်းပြိုင်စရာမလိုဘဲနဲ့ပေါ့နော်ဒီလိုလိုက်စင်နေရထားတဲ့ကိစ္စရရှိရယ်ဆိုတော့ဒါတွေကမမောစရာတွေပေါ့နော်ဒါတွေကိုဟိုဒီဘက်ကနေပြီးတော့ဟိုပြုပြင်ပြောင်းလဲမှုတွေလှုပ်လာတဲ့အခါမျိုးမှာရှင်းပြိုင်ရတော့မယ့်ကိစ္စတွေရှိလာတယ်နောက်တစ်ခုကဥပဒေအတိုင်းလုပ်ရတော့မယ့်ကိစ္စတွေရှိလာတဲ့အခါမှာအဲပို့ပြီးတော့ဟို
တင်းကျပ်လာမယ့်အနေအထားတွေကိုလည်းတို့မြင်မိလို့ပေါ့နော်ဟိုနောက်တစ်ခါ license ပေးနိုင် license ပေးတဲ့အခါမျိုးကျရင်အဲလက်လွတ်တာမျိုးတွေဖြစ်လာနိုင်တယ်ဆိုပြီးတော့အဲတော့အကြောင်းရင်းတစ်ခုအနေနဲ့တော့ပါမယ်လို့ထင်ပါတယ်စစ်တပ်ကအာဏာမသိရင်ကလေးကဖားကန်ကထွက်တဲ့ကြောက်စင်းအလုံးရဲ့80ရာခိုင်နှုန်းကနေ90ရာခိုင်နှုန်းလောက်ထိဟာတရုတ်နိုင်ငံဘက်ကိုတရားမဝင်တည်ယူရောင်းချနေတဲ့အကြောင်းကိုဗစ် -19 ကပ်ရောဂါကြောင့်တရားဝင်ကြောက်စင်းလေလံပွဲတွေပိတ်ထားတဲ့အတွက်ကြောက်စင်းကုန်သည်တွေအနေနဲ့တရားမဝင်ရောင်းချမှုအပြင်အခြားရွေးချယ်စရာမရှိတဲ့အကြောင်းနဲ့မြန်မာနိုင်ငံအရရက်ကလူပေါင်း4000လောက်ဟာဖားကန်မှာရေမဆေးကြောက်ချသူတွေဖြစ်ကြောက်စင်းတူဖော်နေကြပြီးဘေးကင်းလုံခြုံမှုမရှိတဲ့အခြေအနေမှာလုံခြုံနေကြရတယ်လို့လည်းအစိုးရကသုံးသပ်ဖော်ပြထားပါတယ်မြန်မာစစ်တပ်အပြင် KIA UWSA ဝါတပ်ဖွဲ့MNDAA ကိုကန်တပ်ဖွဲ့ရခိုင်တပ်တော် AA နဲ့အခြား BGF တပ်ဖွဲ့အမြောက်များဟာလည်းကြောက်စိမ့်တူဖော်ရေးလုပ်ငန်းတွေနဲ့တရားမဝင်ကြောက်စိမ့်ရောင်းချမှုတွေကနေအကျိုးမြတ်တွေရနေကြတယ်လို့ Global Witness ရဲ့အစီရင်ခံစာမှာဖော်ပြထားပါတယ်။ကျွန်တော်ရဲကောင်မြန်မာမှာဒီသတင်းကို Washington DC မြို့တော် RFA ရုံးချုပ်ကနေထုတ်လွှင့်ခဲ့တာဖြစ်ပါတယ်။